ဒီဗီကိုကြည့်ရှုအပင်းနေကြတဲ့ပရိသတ်များအလုံးပဲမင်္ဂလာပါရှင်မင်္ဂလာပါရှင်ဒီကနေ့မေလာတရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေကစိတ်ဝင်စားဖို့ရသတင်းတွေကောင်းနှုတ်ဖို့ရသတင်းတွေကိုတင်ဆက်ပေးမယ်သတင်းစာပေါ်ကဖတ်စရာများအစီအစဉ်ကိုကျမမီတီချန်နဲ့အတူကျမခိုင်မန်းနူရာတင်ဆက်ပေးတော့မှာပါရှင်ဟုတ်ကဲ့ပထမဆုံးအနေနဲ့အမဒီမနေ့ဖုန်းသတင်းလေးတွေဖတ်ပြလိုက်မယ်နော်ဟုတ်ကဲ့ပါဒေးလီ11ကမနေ့ဖုန်းသတင်းကိုရွေးထားပါတယ်ဒီမိုကရေစီပင်မသပိတ်စစ်ကြောင်းမှာဖမ်းဆီးကန်အကြောင်းသားအကြောင်းသူများနဲ့ဝန်းရံပြည်သူများအားတရားဝင်ခရိုင်တရားရုံး၌စတင်ရုံးထုတ်ပြီးရခိုင်ရုံးချင်းတွေထက်လုံခြုံရေးပုံမှုတင်းကျပ်တရားရုံးဝင်ခွင့်အတွက်မိသားစုဝင်များနဲ့မီဒီယာများအားလက်မှတ်ထိုးခိုင်းဆိုတဲ့သတင်းကို11ကကောက်ဆင်တင်ထားပါဗျ။ Voice မှာကတော့တောင်တမန်အင်းရဲ့စစ်ဆေးမှု၅တေဆုံးနိုင်တဲ့အချက်အလက်အချို့တွေ့ဆိုပြီးတော့ Voice ကကောက်ဆင်တင်ထားပါဗျ။ဒီပြည်မြန်မာမှာကတော့ဒီနှစ်အတွင်းနှစ်ကြိမ်မြောက်ဖြစ်တဲ့သူရဦးရှိမန်းရဲ့အမေရိကန်ခရီးစဉ်မှာနံပါတ်1တန်တမန်နဲ့ဆွေးနွေးပွဲရှိဟုဆိုပြီးတော့အသီးသီးကောင်းစင်တင်ထားကြပါဗျ။ညီမရောအေဒါအပေါ်နေနေပါရေးထားလဲ။ဟုတ်ကဲ့ပါ။ဒေဒီ11နဲ့ကအေဒါအပေါ်လေးဖတ်ပြချင်ပါရှင်။မေဒီသူမဟုတ်ပြည်ပြည်ဆိုင်ရာအလို့သမားနေ့မြောက်ကဘာချမ်းတွင်မေဒီဟုခေါ်တဲ့မေလာတရက်နေ့ဟာနှွေဦးပွဲတော်ဖြစ်ပါတယ်။များစွာသောယဉ်ကျေးမှုတို့ကိုအစဉ်လာရနှွေဦးအားလည်းရလည်းဖြစ်ခဲ့တယ်။မေဒီနေ့ကိုကျင်းပရာတွင်ကာခုံမှုများတေးသချင်းတီဆိုမှုများနဲ့ကိမ့်မုံများပါဝင်ခဲ့သည်ရှိလျက်ဤဆက်ခဲ့သည့်ဆောင်းရာသီကိုနှုတ်ဆက်ခါပူနွေးသည့်ရာသီအစကိုပျော်ရွှင်စွာကြိုဆိုခြင်းဖြစ်တယ်လို့မှဖော်ပြထားပါရဲ့ရှင်။သို့တော့19ရာစုနှောင်းပိုင်းတွင်ချီကာဂိုမြို့တွင်ဖြစ်ပွားခဲ့တဲ့ဟေးမကက်အရေးခင်းကိုဂုဏ်ပြုသောအဖြစ်ဆိုရှယ်လင်များနဲ့ကွန်မြူနီများကမေလာတရက်နေ့ကိုပြည်ပြည်ဆိုင်ရာလူ့သမားနေ့အဖြစ်ရွေးချယ်ခဲ့ကြသည့်အဆိုပါနိုင်ငံများတွင်ယင်းနေ့ကိုမေဒေးဟုပင်ရည်ညွှန်းခေါ်ဆိုလေးရှိသည်။သို့တော့ရခိုင်အစဉ်လာတိုင်းကျင်းပခဲ့တဲ့မေဒေးနေ့နှင့်အနည်းရသာချင်းကွဲပြားခြားနားလှသည်စကူရာဇူနောင်ပိုင်းတွင်ကုံတွယ်ရေးယူနီယံနဲ့အလုံသမားလှုပ်ရှားမှုများကြီးထွားလာတဲ့အခါအဆိုပါကုံတွယ်ရေးယူနီယံအဖွဲ့ဝင်နိုင်ငံများကအလုံသမားများအတွက်နေ့တနေ့အဖြစ်နေမျိုးမျိုးကိုရွေးချယ်ခဲ့ကြသည်အမေရိကန်ပြည်ထောင်စုနှင့်ကနေဒါတွင်စက်တင်ဘာအလရက်တရက်ကိုအလုံသမားနေ့အဖြစ်ခေါ်ဆိုရန်အတွက်1880ပြည့်လွန်နှစ်များတွင်ပထမဆုံးအဆိုပြုခဲ့တဲ့1882ခုနှစ်တွင်စက်ပြင်စရာတဦးဖြစ်သောမက်ထရူးမက်ခွိုင်းယားကနယူးယောက်မြို့ရဲ့ဗဟိုအလုံသမားယူနီယံ၏အတွင်းရေးမှူးအဖြစ်ထန်းဆောင်စဉ်အတွင်းအလုသမားနေ့တနေ့ကိုအားလည်းရဲ့အဖြစ်သတ်မှတ်ရေးအတွက်ပထမဆုံးအဆိုတင်သွင်းခဲ့သည်။တချို့ကလည်းယင်းကဲ့သို့ပထမဆုံးအဆိုတင်သွင်းသူမှာ American အလုသမား Federation မှ Peter J. McGuire ဖြစ်ပြီး1882ခုနှစ်မေလတွင်ကနေဒါနိုင်ငံ Toronto မြို့၌ကျင်းပသည့်နှစ်ပတ်လည်အလုသမားပွဲတော်သို့တက်ရောက်ပြီးနောက်တင်သွင်းခဲ့ခြင်းဖြစ်တယ်လို့ဆိုကြတယ်။1889ခုနှစ်တွင်အော်ရီဂွန်ပြည်နယ်သည်အလုသမားနေ့ကိုတရားဝင်အများပြည်သူရုံးပိတ်ရက်အဖြစ်သတ်မှတ်သောအမေရိကန်ပြည်ထောင်စု၏ပထမဆုံးပြည်နယ်ဖြစ်လာသည်။1894ခုနှစ်တွင်အမေရိကန်ပြည်ထောင်စုတွင်ပြည်နယ်ပေါင်း30အလုသမားနေ့ကိုတရားဝင်ကျင်းပလာသည်။သို့သောမြောက်အမေရိကတိုင်း၌1889ခုနှစ်အထိအလုသမားနေ့အဖြစ်သတ်မှတ်ထားသောရက်မှာစက်တင်ဘာလအတွင်းဖြစ်ပြီးမေတရက်မဟုတ်ပေမေတရက်ကိုပြည်ပြည်ဆိုင်ရာအလုသမားနေ့ဟုသတ်မှတ်ခြင်းမှာ1886ခုနှစ်မေလ၄ရက်တွင်ဖြစ်ပွားခဲ့သောချီကာဂိုမြို့မှဟေးမကက်အရေးခင်းကိုဂုဏ်ပြုရန်ဖြစ်သည်။တနေ့အလုပ်ချိန်၈နာရီတက်မှတ်ရေးအတွက်အထွေထွေသပိတ်ဖြစ်ပွားစဉ်အတွင်းရဲတပ်ဖွဲ့ကလူစုခွဲရန်ကြိုးပမ်းစဉ်အမည်မသိလူတဦးကရဲတပ်ဖွဲ့အတွင်းသို့ဘုံတလုံးပစ်ပေါက်ကာခွဲခဲ့သည်။ရဲတပ်ဖွဲ့ကပြန်လည်ပစ်ခတ်သောကြောင့်ဆန္ဒပြသူအလုသမား၄ဦးသေဆုံးခဲ့ရသည်။အမှန်တကယ်၌မေဒီခေါ်ပြည်ပြည်ဆိုင်ရာအလုသမားနေသည့်အလုသမားများအနေဖြင့်မိမိတို့ရဲ့အခွင့်အရေးကိုသိရှိကာမိမိတို့အခွင့်အရေးအတွက်မိမိတို့ကိုယ်တိုင်တောင်းဆိုတိုက်ပွဲဝင်ရမှပေါ်ပေါက်လာခြင်းဖြစ်သည်။ထို့တူအလုသမားတို့ရဲ့အခွင့်အရေးကိုကာကွယ်ပေးရန်အတွက်အလုသမားသမဂ္ဂများလည်းကဘာအနှံ့ပြပေါ်ထွန်းလာခဲ့ရသည်။ထို့ကြောင့်အလုသမားများအပါအဝင်မြန်မာပြည်သူတရလုံးအနေဖြင့်မိမိတို့ရဲ့အခွင့်အရေးကိုမိမိတို့ဘာသာကာကွယ်နိုင်ကြစေကြောင်းမေဒီနဲ့အတူ The Daily 11သတင်းစာစုမံကောင်းတောင်းလိုက်တယ်လို့ဖော်ပြထားပါတယ်။ဒါကတော့ Daily 11ကရေးထားတဲ့အရာအပေါ်တစ်ခုပေါ့နော်။နောက်ထပ်တစ်ခုအနေနဲ့အမက 7day ကဟာကိုဖတ်ပြခြင်းပါတယ်။ပန်းစန်းဆွေးနွေးပွဲယနေ့စတင်ဆိုပြီးတော့ 7day မှာပြောထားတဲ့သတင်းမှာတိုင်းသားလက်နက်ကင်တော်လန်ရဲ့အဖွဲ့များရဲ့ထိပ်သီးအစည်းအဝေးပထမရက်မေတ္တရက်မှာ KIO မြန်မာမျိုးသားဒီမိုကရေစီမဟာမိတ်တက်မတော်ကိုကန့်နဲ့ရခိုင်တက်မတော် AA အပါအဝင်တိုင်းသားအဖွဲ့6ဖွဲ့ဆွေးနွေးတင်ပြမည်ဖြစ်ကြောင်းသတင်းရရှိသည်ဆိုပြီးတော့ဖော်ပြထားပါတယ်။တနင်္ဂနွေလောပြည့်ခတ်ရက်စည်းရင်နဲ့ညီညာရေးကိစ္စရက်များဆွေးနွေးမဲ့ထိပ်သီးအစည်းအဝေးကိုဝပြည်သွေးစည်းညီညွတ်ရေးပါတီ UWSP UWSA ဘိုဟိုဌာနချုပ်တရှိရာပတ်စမ်းမြို့မှာ6ရက်ကြာပြုလုပ်မှာဖြစ်ပါတယ်။ယနေ့မှာအစိုးရနဲ့တိုက်ပွဲများဖြစ်နေသော MNDAA ကိုကန် AA နဲ့ KIO အပါအဝင်မွန်ပြည်သိရှမ်းပြည်တိုးတက်ရေးပါတီ SSPP SSA ပို့ဖို့မျိုးသားလွတ်မြောက်ရေးအဖွဲ့တို့ကညီညာရေးဖြစ်စဉ်တွေနဲ့ပတ်သက်ပြီးဆွေးနွေးတင်ပြကြမှာဖြစ်ပါတယ်။
တိုက်ပွဲတွေရပ်သွားအောင်ဆွေးနွေးရမယ်တိုင်းရင်းသားတွေလူချင်းနဲ့ငင်းချင်းဖြစ်အောင်ဆွေးနွေးမယ်ဆိုပြီးတော့ကင်အမျိုးသားအစည်းအရုံး KNU ရဲ့ထုတ်ထွေအတွင်းရေးမှုဖတ်သူစောကွက်ထူဝင်ကပြောထားပါတယ်ထိပ်သီးအစည်းအဝေးကိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့22ဖွဲ့တက်ရောက်မှာဖြစ်တယ်ရင်း22ဖွဲ့မှာအစိုးရနဲ့လက်တလုံးမှာတိုက်ပွဲတွေဖြစ်နေတဲ့ကိုကံအဖွဲ့ အင်းရဲ့ဆက်လက်ဒီကြမ်းပြီးဖွံ့ဖြိုးဖို့ဆွေးနွေးရမှာဆိုပြီးတော့UWSP ရဲ့ပြည်ပဆက်ဆက်ရေးတာဝန်ရှိသူဒုက္ကဆိုထားပါတယ်ထိပ်သီးအစည်းအဝေးတို့ KIU ဥက္ကဋ္ဌဒုဥက္ကဋ္ဌနဲ့စစ်ဦးစီးချုပ်ကိုကန့်စစ်ဦးစီးချုပ်နဲ့ AA စစ်ဦးစီးချုပ်နဲ့အေအေစစ်ဦးစီးချုပ်အပါအဝင်ထိပ်သီးကောင်းဆောင်များတက်ရောက်ကြမှာဖြစ်ပါတယ်ကိုကံအဖွဲ့ကောင်းဆောင်ဥဖုံကြားရှင်မှာမူအသက်အရွယ်ရတက်ရောက်နိုင်ခြင်းမရှိကြောင်းလည်းဖော်ပြထားပါတယ်ဂျမန်နဲ့ညပိုင်းကတိုင်းဒေသလက်နက်ကိုင်တော်လှန်ရေးအဖွဲ့ကိုယ်စားလှယ်များကိုဝါကိုပိုင်အုပ်ချုပ်ခွင့်ရတိုင်းဥက္ကဋ္ဌနဲ့ UWSP စစ်ဦးစီးချုပ်ဥပောက်ယူခြံကညစာပြေတက်ခင်အခဲခဲ့ပါတယ်ရကုထိပ်သီးအစည်းအဝေးကို UWSP MNDAA နဲ့ကရင်တို့ကဥစည်းပြုလုပ်ခြင်းဖြစ်တယ်ဆိုပြီးတော့ဆေဗန်နစ်ကဖော်ပြထားပါတယ်ဒါကတော့ပန်ဆန်းမှာလုံးမဲ့တိုင်းဒေသညီလာခံတစ်ခုပေါ့နော်ဟုတ်ပါတယ်နောက်ထပ်သတင်းတစ်ခုအနေနဲ့ညီမလေးပါရေးထားပါဦးပြည်မြမသတင်းတစ်ပုဒ်ဖော်ပြချင်ပါရှင် တက်ရှောက်ထားသောအမျိုးသားပါတီနာယကထောက်တာနေစဉ်လက်သမရအကြံပေးတာဝန်မှအနားယူပြီးဆိုတဲ့သတင်းလေးပါပါတီတစ်တခုနိုင်နာယကအဖြစ်တာဝန်ယူမိနိုင်ငံတော်သမရရဲ့နိုင်ငံရေးအကြံပေးအဖွဲ့ဝင်ဒေါက်တာနေစဉ်လက်သည်အေဘီလ30ရက်မှစတင်၍အဖွဲ့ဝင်အဖြစ်မှအနားယူလိုက်ပြီးဖြစ်ကြောင်းပြည်ထောင်စုအစိုးရအဖွဲ့ကကြေညာချက်ထုတ်ပြန်လိုက်ပါတယ်ပြည်ထောင်စုအစိုးရအဖွဲ့၏အေဘီ30ရက်ကကြေညာချက်
ံဘေးအဖွဲ့ဝင်ဒေါက်တာနေစင်လက်အား30ရက်4လ2015ရက်မှစတင်၍တာဝန်မှအနားယူခွင့်ပြုလိုက်သည်ဟုပြည်ထောင်စုအစိုးရအဖွဲ့အတွင်းရေးမှူးဦးစော်တန်းသိန်း၏လက်မှတ်ဖြင့်ဖော်ပြထားပါသည်အနားယူခွင့်ပြုလိုက်တာမှန်ပါတယ်သူအနားယူရခြင်းကတော့သူပဲပြောတာပိုကောင်းပါမယ်လို့နိုင်ငံတော်သမ္မတရုံးမှအစစ်မြစ်ရာရှိတဦးကပြည်မြန်မာသို့ပြောကြားလိုက်ပါသည်ဒေါက်တာနေစင်လက်သည်ရွေးကောက်ပွဲကော်မရှင်ထံ၌စည်ရင်းပေးထားသောပါတီသစ်တစ်ခုဖြစ်သည့်အမျိုးသားပါတီ National Party ၏နိုင်ငံတော်ဝန်ကိုရယူထားသူဖြစ်ကရင်းကိုလည်းဒေါက်တာနေစင်လက်ကိုယ်တိုင်ကဟုတ်မှန်ကြောင်းသတင်းဌာနအချို့တွင်ဝန်ခံထားသည်နိုင်ငံတော်သမ္မတ၏အကြံပေးအဖွဲ့ဝင်စည်းမျဉ်းများအရမိမိသဘောဆန္ဒအရအလျောက်လည်းရင်းကဲ့သို့နှုတ်ထွက်ခွင့်ရှိကြောင်းအကြံပေးအဖွဲ့ဝင်တဦးကပြည်မြန်မာသို့ပြောသည်ဒေါက်တာနေစင်လက်၏လူမှုကွန်ရက်စာမျက်နှာမှာ April 30ရက်ကရေးသားဖော်ပြထားမှုမှကျွန်တော်ရဲ့မိတ်ဆွေများကျွန်တော်ဟာအခုဆိုရင်ဖွံ့ဖြိုးတိုးတက်ရေးကိုသွားဖို့အစ်တမွေးဖွာလာတဲ့ပါတီတစ်ခုမှလွတ်လပ်စွာရည်တည်နေပါပြီ။ကျွန်တော်အခုလေးပဲသမရရဲ့အကြံပေးရာထူးကနေနှုတ်ထွက်လိုက်ပါပြီ။မိတ်ဆွေတို့အနေနဲ့နေ့စဉ်သတင်းစာတွေမှာမကြခင်မြင်တွေ့ရနိုင်ပါတယ်လို့ရေးသားထားတာကိုတွေ့ရပါတယ်။ရင်းအပြင်ရင်းနေဤညနေ6နာရီခန့်ကရေးသားမှုတွင်အနားယူဖို့ကကျွန်တော်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ပါ။ကျွန်တော်တို့ဟာအခုမန္တလေးကပြည်ရင်းအဖွဲ့အစည်းတွေနဲ့အစည်းအဝေးလုပ်နေပါပြီလို့ရေးသားထားတာကိုလည်းတွေ့ရပါတယ်။၎င်းနှုတ်ထွက်ကြောင်းကိုဆုံးဖြတ်ချက်ပေါ်ရေးသားရတဲ့စာများရဲ့အောက်မှာရင်းဆုံးဖြတ်ချက်ကိုမှန်ကန်ကြောင်းထောက်ထားတဲ့မှတ်ချက်တွေကိုတွေ့လာရတယ်လို့ဖော်ပြထားပါတယ်။ဒါတော့သမရရဲ့အကြံပေးတစ်ခုဖြစ်တယ်ပေါ့နော်ဒေါက်တာနေစင်လက်ကတာဝန်ကနေအားယူပြီးတော့ပါတီထောင်ပွဲကိစ္စပေါ့နော်။ဟုတ်တယ်။နောက်ထပ်အမားတို့ကာတွန်းဖတ်ပြတဲ့စီစဉ်လေးပေါ့နော်။ Daily Level ကကာတွန်းလေးကိုရွေးထားပါတယ်။စာမျက်နှာ29မှာပါတဲ့ကာတွန်းမှာဇက်အဖွဲလို့ထင်ရတာပေါ့နော်။လူတစ်ယောက်ကဒီခုံပေါ်မှာတစ်တာဘုံပေါ်မှာထိုင်နေတဲ့ဘေးနားမှာတော့ပန္ဒရာရဲရဲဇက်အဖွဲဆိုပြီးဆိုင်းဘုတ်ချိန်ထားတာတွေ့ရတယ်။အောက်မှာတော့ဝင်ကြီးလို့ထင်ရတဲ့သူပေါ့နော်။ဒီဇက်ထဲမှာခေါင်းပေါင်းနေပေါ့။အဲ့လိုလူကပြောတာပါ။အသက်ပြည့်ပြီပဲ။ဝင်ကြီးတနေရာလောက်တော့ပေးပါလားဆရာရဲဆိုပြီးတော့ပြောတာပါ။အဲ့ဒါအဲ့ချိန်မှာခုံကွာလူကစက်ပြည့်မှတောင်းကွာဆိုပြီးတော့ပြန်ပြောထားပါဗါ။ဒါဒီကာတွန်းကိုတော့ CMM ဆိုပြီးတော့ကာတွန်းဆရာကသရုပ်ဖော်ထားတာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဒီကာတွန်းနဲ့လည်းပဲမေလ1ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေကစိတ်ဝင်စားဖွယ်ရာသတင်းတွေ၊ကောင်းတော့ဖွယ်ရာသတင်းတွေကိုတင်ဆက်ပေးခဲ့တဲ့သတင်းစာပေါ်ကဖတ်ဆရာများအစီအစဉ်ကိုဒီမှာပဲရပ်နားလိုက်ပါရစေ။ DVB ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။